နိုင်ငံတကာမျက်မြင်လမ်းလျှောက်ထုတ်နေ့အထိုင်းအမှတ်အဖြစ်23ချိန်မြောက်ရန်ကုန်မြို့တော်မှာဖလားမျက်မြင်လမ်းလျှောက်ပွဲကိုအောက်တိုဘာလ15ရက်နေ့နနက်6နာရီခွဲကရန်ကုန်မြို့တော်ခမရှိကနေစတင်ပြုလုပ်ခဲ့ပါတယ်။အဆိုပါမျက်မြင်လမ်းလျှောက်ပွဲကိုတနင်္ဂနွေလုံးမှာရှိတဲ့မျက်မြင်ကျောင်း6ကျောင်းနဲ့အဖွဲ့အစည်း14ခုကနေပါဝင်ရှင်ပြိုင်သူ900ကျော်ပါဝင်ခဲ့ပါတယ်။ဒါ့အပြင်ပါဝင်ရှင်ပြိုင်သူတွေကိုကူညီပေးသူ300ကျော်လည်းပါဝင်ခဲ့တာဖြစ်ပါတယ်။မျက်မြင်လမ်းလျှောက်ပွဲကိုနနက်6နာရီခွဲမှာရန်ကုန်မြို့တော်ခမရှိကစတင်ခဲ့ပြီးရန်ကုန်မြို့ရင်းမြို့နယ်တွေကိုဖြတ်တန်းကရန်ကုန်မြို့တော်ခမရှိကိုပဲပြန်လည်ဝင်ရောက်ခဲ့ပါတယ်။ဒီလိုရှင်ပြိုင်ကြရမှာဖြတ်တန်းသွားတဲ့မြို့နယ်တစ်လျှောက်လူမှုအဖွဲ့အစည်းတွေပြည်သူတွေကပတ်ဝန်းရှင်ပြိုင်ကြသူတွေကိုစားကြတွေလဲဝေငှပေးခဲ့ပါတယ်။ဒီလမ်းလျှောက်ပွဲတွေလိုရတဲ့ရည်ရွယ်ချက်ကတော့သူဒီဆက်ကူအာရုံချိုးတဲ့နေတဲ့ဒီမျက်နှာညီကိုတွေနေတဲ့ဒီဆက်ကူအာရုံချိုးတဲ့လေဆိုတဲ့ကိုယ်ရဲ့အတွက်ကြောင့်မလို့စိတ်သက်မကြပဲနဲ့အားငယ်မှုရှိသေးတယ်ဘဝရဲ့ဓာန်တွေကိုပြညာခံပြီးတော့မှရင်ဆိုင်နိုင်လို့ရင်ဆိုင်နိုင်နေဆိုတော့เนาะဒီဘဝယုံကြည်မှုကိုရရှိစေဖို့လို့တွေ့ပါပါနောက်တစ်ခုကတော့ဒီ point game ပေါ့ point game ဆိုတာတော့ဒီမျက်မြင်နေအသုံးပြတဲ့လက်လျှောက်တုပ်ကလေးပါဒီဥစ္စာလေးကိုလည်းဒါဒီလူမှုတွေနဲ့ဒီအခြားလူတွေအသိရှိအောင်ကြားသခြင်းနဲ့နောက်ဒီနေ့မှာညမြင်စက်ကူရအောင်ချိုးတဲ့တယ်ဒီညမြင်ဒီကိုတွေနဲ့ပြည်သူလူထုတွေတို့အတူတကရှင်ပြန်ပြီးတော့မှပူပူပေါင်းပြီးတော့မှအောင်လေဆောင်ရွက်ကြတဲ့အတွက်ကြောင့်မလို့ဒီညမြင်ဒီစက်ကူရအောင်ချိုးတဲ့လူတွေရတယ်ခြားပြည်သူလူထုတွေနဲ့မကွာဘူးဆိုတဲ့ဟာလေအဲ့ဒါလေးကိုဒီဓမ္မတန်နိုင်ငံလုံးမှာရှိတဲ့ခြားပြည်သူလူထုတွေနဲ့ညမြင်တွေသိရှိအောင်လို့အဲ့တော့ဒီညမြင်နေနေတဲ့သူတို့နေ့စဉ်ကျင်းနေရတဲ့ဘဝတွေကဒီလိုနေ့ဒီအချိန်မှာပတ်ဝန်းကျင်အစီအစဉ်တစ်ခုမှာသူတို့ညံ့မြင်သူတို့အပီပီတော့အနေနဲ့ရဲရမှာရှိတဲ့ညံ့မြင်တွေစုစည်းပြီးတော့မှဒီကပြေပေါ်ရှူရှူနဲ့အာဥပပေါင်းတို့ရှားနိုင်လို့နောက်တော့ကစပ်ကူတွေဆက်ကူအာယုချွတ်တဲ့တယ်ဆိုပြီးတော့နော်ချွတ်တဲ့ပေမဲ့ကြိုးစားလို့ရှိရင်နော်သူသူတို့ထင်တဲ့ဒီဖြစ်တယ်ဆိုတော့ဒါဒီမှာဒီလိုမှရှိတဲ့ပြည်သူလူထုတွေတော့အခြားသင်းမြင်မြင်ဒီဒါသိရှိနေအောင်ပေါ်ဆောင်နေတယ်ဒီပါကျွန်တော်တို့ကဒါကလှူရှားမှုအနေနဲ့လုပ်ခဲ့ရတာခါကျတော့နှစ်ပေါင်းလဲ20ကျော်လာပြီပေါ့နော်ကျွန်တော်ပြောတော့ဒါကတော့ကျွန်တော်တို့မျက်မြင်တွေဒုတ်လေးကြိုက်ပြီးလမ်းလျှောက်တယ်ဆိုတာကိုဒီလူလူသိအောင်လုပ်ပြခွင့်ရတဲ့အတွက်အရန်ဝမ်းသာတယ်ပေါ့နော်ပြောတယ်ပေါ့ဒီလို activity တွေလှူရှားမှုတွေအများကြီးရှိလို့လည်းလိုအပ်ပါတယ်ကျွန်တော်အနေနဲ့တော့မာပြောလို့ဒါဒီလိုလှူရှားမှုတွေကနိုင်ငံတော်ပွဲကြီးတဲ့အနေနဲ့ကျင်းပပေးတာကဒီတဲ့ပုံပြီးတော့အချိန်အနည်းငယ်လုပ်ပေးနိုင်တော့ဒီလူကပုံပြီးတော့သိမယ်လို့ထင်ပါတယ်ကျွန်တော်ကတော့ပြောတာပေါ့တော့အရင်ပဲနိုင်ငံတကာမျက်မြင်လမ်းလျှောက်ထုံးနေမှာလမ်းလျှောက်ပွဲကိုပြိုင်ပွဲတစ်ခုအနေနဲ့ကျင်းပတာမျိုးမဟုတ်ဘဲအထိုင်းအမတ်တစ်ခုအနေနဲ့နိုင်ငံတကာမှာကျင်းပလေးရှိပြီးမြန်မာနိုင်ငံမှာလည်းအထိုင်းအမတ်တစ်ခုအနေနဲ့နှစ်ဆင်ကျင်းပခြင်းဖြစ်တယ်လို့သိရပါတယ်